အနင်းနဲ့အနှိမ့်တယ်လည်းခံရရမယ်။တော်မှာဆက်တယ်လည်းခံရတယ်ပါဒီလူကကိုရဲ့အကြီးတွေကတေတာလည်းခံနိုင်တယ်လို့ကို့ဘောတချို့လေးတွေအဲ့လိုမျိုးပေါ့ဖိနေတဲ့ဓာတ်လည်းခံရအနင်းအနှိမ့်တွေပေါ့မာဆက်ဓာတ်လည်းခံရမယ်အရင်ခံမြင်တာပေါ့ရောက်ရလေးတရားပဲအမင်းပါလည်းငါပါကောင်းတယ်အဲ့လိုမျိုးတွေလည်းအများကြီးငယ်တော့ပါတော့အခုတော့မဖြစ်တော့ပါကျွန်တော်ငယ်ငယ်လေးပေါ်တယ်လောက်ကစားတော့အမင်းပါလည်းငါပါလဲတဲ့တော်တော်ဆူဆူကလည်းဖြစ်ခဲ့တယ်ပွဲတယ်မှာကျွန်တော်နည်းနည်းငယ်ငယ်တော့ကနည်းနည်းစိတ်ဆက်တဲ့အလေးချင်းရှိတယ်တော်တော်တခုပေါ့စိတ်ခက်မတင်တာရှိတယ်ခါကြတော့လည်းဟိုအဲ့လိုမျိုးကြောတလူမောတလူမျိုးတွေပေါ့လူငယ်တဘာဝပေါ့နော်စိတ်တော့ဆက်တယ်အကြီးမဆုံစေးတယ်တော့မပါဘူးစိတ်လည်းဆက်တယ်အကြီးလည်းဆက်ပါတယ်ဟုတ်ကဲ့မင်္ဂလာပါဒီမတ်ထီတီတင်ပေါ့နော်ဒီအကယ်ဒမီဂုံမြူညာသာစားပွဲပေါ့နော်သူအတွက်ကျွန်တော်ရင်းနှီးတဲ့တူတူကိုညာစာလေးပြန်အခင်းပြီးတော့ဖေးမလေးနဲ့ပြန်အဲ့ခံတာပေါ့နော်ဒီကမှဆိုကျွန်တော်တို့ကဒီကာမဖလိုက်ရွှေရှင်ကိုင်းမှာအဓိကပါဝင်သူဆောင်တဲ့လူတွေကိုကျွန်တော်တို့ကိုဆိုးရအောင်လို့အစားသဖြင့်ပေါ့နော်ဟိုကိုပြည်တီဦးတို့မိုးဝေကိုတို့ဆိုးပြီးတစင်တို့ပေါ့နော်ဒီအဓိကဇက်ဆောင်အသေးဥဆောင်နေပေါ့နော်အဓိကကာရက်တာတွေဒီထဲမှာဗိုင်းပြောကျွန်တော်တို့ကမှာကျွန်တော်အကယ်ဒမီဘွဲမှာဖြည့်ခဲ့တယ်လို့ပဲကျွန်တော်ကဘသူပဲရာကျင်းတဲ့တယ်ဝမ်းလဲဝမ်းသာတယ်အဲ့တော့ဒီကျွန်တော်တို့ရဲ့ကာမဖလိုက်ရွှေရှင်ကိုင်းမှာကျွန်တော်အမလည်းဖြစ်တယ်ကျွန်တော်အမြဲတမ်းအကယ်ဒမီဘွဲတိုင်းအင်ဂျီတွေကိုဒီဇိုင်နာချုပ်ပေးတဲ့စပွန်ဆာပေးတဲ့အမထေထေတင်ရတဲ့အတွက်ပို့ပြီးဂုံလဲကူပြီးတဲ့ဝမ်းလုံးဝမ်းသာတယ်ကျွန်တော်ဇာကအတွက်ကျူစာအားထုတ်မှုပိုင်းကတော့ဘာလို့လဲကျွန်တော်ကိုယ်တိုင်အဓိကပါဝင်အဓိကဇာကောင်တွေမှာပါပြီးသူတော့ဘလောက်ခက်ခဲတယ်ဘလောက်ပစ်မှန်းတယ်ဘလောက်ခရိုက်တာတွေကိုမိအောင်လုပ်ရတယ်ကျွန်တော်တို့ဆိုလို့ရှိရင်လည်းဟိုအစသဖြင့်ပေါ့ခက်ကတော့ကာမဖလိုက်ရွှေရှင်ကိုင်းမှာဆရာကြီးမောင်တင်တဲ့ဝတ္ထုကိုရိုက်ထားတာခက်က3ငွေရှိတယ်ပေါ့3ငွေမှာကျွန်တော်ကနောက်ဆုံးခက်အင်္ဂလိပ်ကိုလိုနီခက်မှာအဲ့ကိုလိုနီခက်မှာတော့ခက်ကဟိုပါပေါ့ရွှေဘားတို့ခက်ကရွှေဘားတို့ပစိုးဘူအောင်နေပစိုးဝင်နေတူခေါ်ဘူအောင်နေပစိုးဝင်နေကိုတနာကြီးခွဲလောက်လေးကျရတယ်ပစိုးမဘူးတလို့အလောက်တော့ခက်ခက်ခဲခဲတွေရိုက်ရတယ်ဒီဒီဇိုင်နာတွေဆိုလို့ရှိတယ်ဒီမထီးတင်လို့ဆိုလို့ရှိတယ်ခက်3ခက်ရဲ့အဝတ်အစားတွေကိုတစ်ခက်နဲ့တစ်ခက်မတူတဲ့ဟာကိုမတူညီတဲ့အဝတ်အစားတွေကိုခက်3ခက်ကိုအဲ့လိုအစားသဖြင့်ကျွန်တော်တို့အင်ဂျီတွေကအစားကျွန်တော်တို့လေကရုံးတွေအစားအခြေသီးတွေအစားသဖြင့်ပေါ့နော်ကျွန်တော်တို့ character ကိုမိအောင်လုပ်ရတဲ့ခါမျိုးမှာခစ်သုံးခင်းမတူအောင်လုပ်ရတာသူဆိုခစ်သုံးခင်းတော့ကျွန်တော်တို့တက်ခဲထဲတော့နေမှာပစိုးကျွန်တော်တို့ဘူအောင်နေပစိုးဝနီးကိုကျွန်တော်တို့တနာကြီးခွဲတော့လေ့ကျင့်ရတယ်ဆရာလည်းတော်တော်အဆူကလည်းပြည့်ဒီပစိုးတွေတော့မသိဘူးလားဆရာကိုယ်တိုင်သိမိတယ်ပေါ့နော်အဲ့လိုခက်ခဲခဲတွေလုပ်ခဲ့ရတာဆိုတော့သူကိုယ်တိုင်ခစ်သုံးခင်းကိုအစနေခြေစနေခေါင်းဆုံးတကားလုံးမှာပါတဲ့လူတွေတိကျဆောင်နေကိုလို့ဆင်ရတာဆိုတော့သူဆိုအစာပေါင်းခင်းပါဆိုပို့ပြီးတော့ခက်ခဲမှာပေါ့ပို့ပြီးတော့ပင်မမှာပေါ့ဒါကျွန်တော်တို့ကတော့ကိုယ်တိုင်ကိုကြတည်တဲ့လူတွေကိုစကားတွေမှာပါဝင်တိကျဆောင်တာလူစားဟိုရင်တော့ကိုဗစ်မဖြစ်ခင်အင်တာဗျူးတွေမှာလည်းကျွန်တော်ပြောခဲ့ပြီးပါတယ်ကျွန်တော်ကတေးဥဆောင်လို့ကိုကျွန်တော်ကပေါ်ပင်လို့တောင်းလို့ကျွန်တော်ကဝါသနာပါလို့ဒီတေးဥဆောင်လို့ကိုဟိုဖြတ်ချတနက်ကောင်နေစေအခုပေါ့နော်အခုအဓိကဇက်ဆောင်ဖြစ်ရိုက်နေရပြီပေါ့နော်လုံနေတာကျွန်တော်ကတော့ကျွန်တော်ရဲ့အမှုပညာခံယူချက်ဒီတေးဥဆောင်အလုပ်ကိုကျွန်တော်ဘယ်လောက်ယူသွက်လဲဆိုတော့ကျွန်တော်ကတော့ကျွန်တော်ခံယူချက်ကတော့ရှင်းရှင်းလေးကျွန်တော်တေးဥဆောင်နဲ့စကားကိုကြည့်မဲ့လူတယောက်ပဲရှိအောင်ကျွန်တော်တေးတတိတေးဥဆောင်နေအောင်ပါဒါကျွန်တော်ရဲ့ခံယူချက်ပထမဦးဆုံးနှစ်တွေအများကြီးကြာတယ်ပေါ့နော်ပထမဦးဆုံး model ဆက်လုပ်တယ်ပြီးတော့ model လုပ်ပြီးတော့ model show တွေရှောက်တယ်ပြိုင်ပွဲတွေပြိုင်တယ်ပြီးတော့အဲ့မှာတေးဥဆောင်ဟိုအဲ့လိုကိုတခန်းဒီတခန်းဟိုကိုမြင့်မြတ်ကမှတခန်းအဲစသဖြင့်ဟိုနားလေးမှတခန်းဒီနားမှဟိုကိုဇေယထက်ကမှတခန်းအဲ့လိုတခန်းတခန်းစီပဲအဲ့လိုဖြတ်လျှောက်ပေါ့ကျွန်တော်ခေါ်တော့ဖြတ်လျှောက်ခေါ်တာတခန်းတလေအဲ့လိုပါတာပေါ့အဲ့ရနေအဲ့မှာရိုက်ပြီးတော့ပါဖြစ်တယ်ဆိုတော့2015ခုနှစ်မှာကျွန်တော်တို့ပထမဆုံး Academy ရွှေကြိုတွေပေါ့နော်အမျိုးသားရွှေကြိုတွေအဲ့မှာရွေးခံရတယ်ပြီးတော့မြန်မာနိုင်ငံရုပ်ရှင်စီးအုံးမှာတင်တန်းတေးဥဆောင်တင်တန်းတီးတန်းပြန်တက်တယ်ပြန်တက်ပြီးတော့တေးဥဆောင်တင်တန်းတေးဥဆောင်တင်တန်းမှာလည်းပထမဆုံးရတယ်ပေါ့နော်တေးဥဆောင်ပထမဆုံးရတယ်ဒါတော့ကျွန်တော်ရှေ့ရရိုက်ခဲ့တဲ့အတွေ့အကြုံလေးနဲ့ဆရာတွေတင်တဲ့ဒီရှင်းပြောရရင်ကျွန်တော်ကရုပ်ရှင်အစည်းအုံးရဲ့တင်တန်းသားတယောက်ဆိုဒီမြန်မာနိုင်ငံရုပ်ရှင်စီးအုံးမှာဒီတေးဥဆောင်တွေအကုန်လုံးကျွန်တော်ဆရာတွေပဲဖြစ်တယ်ဆရာတွေအကုန်လုံးကအစီအမြလူတွေအကုန်လုံးကစီနီယာဝိုင်းတူဆောင်နေလာလာတင်ကြတော့ပညာတွေပို့ပြီးတော့အဲ့မှာပို့ရတယ်ပေါ့နော်အဲ့ဒါပြီးတော့အဲ့တခန်းစားနှခန်းစားနေနည်းနည်းတက်လာပြီးတော့3-5ခန်းဖြစ်လာအဲ့လိုမျိုး3-5ခန်းကလည်းနောက်တော့ကျွန်တော်တို့ကုမ္ပဏီကထုတ်ရိုက်တယ်အခုသူများဟာတွေလည်းရိုက်တယ်အခုဆရာတို့ရိုက်တယ်ဟိုဆရာဦးသူအခုမထေးတင်ကယ်မီရတဲ့ကာမဖလာယူရှင်ကားကြီးတို့အစသဖြင့်ပေါ့နော်အဲ့လိုဖြည်းဖြည်းချင်းပဲသူတတိချစ်တက်လာဘယ်လောက်အပင်မကလည်းကျွန်တော်စောစောကပြောခဲ့သလိုပါအနင်းနဲ့အနှိမ့်တယ်လည်းခံရရပဲတော်မှာဆက်တယ်လည်းခံရတယ်ပါဒီလူကကိုယ်ရဲ့အကြီးတွေကတေတာလည်းခံနိုင်တယ်လို့ကို့ပေါ့တချို့လေးတွေအဲ့လိုမျိုးပေါ့ဖိနှိပ်တဲ့ဓာတ်လည်းခံရအနင်းအနှိမ့်တွေပေါ့မာဆက်ဓာတ်လည်းခံရမယ်ဒါပေမဲ့အဓိကတော့ကျွန်တော်ဆော့ပြလို့ကိုစောစောကကျွန်တော်ပြောခဲ့တယ်လို့ပေါ့နော်ကိုသွားကျင်တဲ့လမ်းကိုဖြောင်းတော့တယ်ကျွန်တော်
ကျွန်တော်ဘယ်တော့မှနောက်မဆိုကျွန်တော်ရှေ့ပဲသွားတယ်အဲ့တော့နောက်နောက်ကိုကျွန်တော်ပြန်ကြည့်တဲ့ရှိလို့ရှိဒီထက်ဟိုအေးမပါတဲ့နေရာတွေကြီးပဲဒီနေရာတော့လက်ရှိကကျွန်တော်တို့ဒူဒေးကတော့အကောင်းဆုံးပဲအရင်ခံမြင်တာပေါ့ရပြားလေးတရားပေါ့အမင်းပါလဲငါပါကောင်းလေအဲ့လိုမျိုးတွေလည်းအများကြီးငယ်တော့ပါတော့အခုတော့မဖြစ်တော့ကျွန်တော်ငယ်ငယ်လေးပေါ်တယ်လောက်ကစားတော့အမင်းပါလဲငါပါလဲတဲ့အများကြီးဖြစ်ခဲ့တယ်တော်တော်ဆူဆူဘဝလည်းဖြစ်ခဲ့တယ်ပွဲထဲမှာကျွန်တော်နည်းနည်းငယ်ငယ်တော့ကနည်းနည်းစိတ်ဆက်တဲ့အလေးချင်းရှိတယ်ဟိုကျွန်တော်တို့ဆရာတပည့်တွေတူတာဆရာဦးစိုးမိုးဆိုတာစိတ်ဆက်တယ်ထဲဆိုဒေါသရေထွက်တယ်အဲ့လိုမျိုးအဲ့လိုမျိုးလေးပေါ့ဆရာတပည့်တွေတိုက်တူတယ်တိုက်တူတယ်တကယ်ဆရာတပည့်အရေးကြီးဖြစ်နေတာပေါ့လားအဲ့လိုတဲတဲလေးစိတ်ဆက်တယ်အခုကတော့ကိုရေရှည်သွားတဲ့ကိုဖြစ်ချင်တဲ့လမ်းကြောင်းကိုသွားဖို့ကအဲ့လိုအဲ့ဒီအဲ့လိုကလေးဆန်နေလို့နေရဘူးကိုကကိုမှန်မှန်ဒီဖြစ်စီမှားဒီဖြစ်စီအဲ့ကြကိုမှန်တော်ညာလည်းမပြောရတဲ့စကားရှိတယ်မှားတော်များလည်းထောက်ခံရတဲ့စကား saturation မျိုးတွေအများကြီးကျုံလာခဲ့ရတဲ့နှစ်ပေါင်းများစွာအထူတောင်းရိုက်နှက်ခံလာတဲ့ချိန်ကျတော့ဘာဖြစ်ဖြစ်အခုကျတော့နည်းနည်းလူရည်လဲသွားပြီ။ဒါတော့တခုပေါ့စိတ်ခက်မတင်တာရှိတယ်။တစ်ခါကျတော့လည်းဟိုအဲ့လိုမျိုးကြောသလိုမောသလိုမျိုးတွေပေါ့လူငယ်တဘာဝပေါ့နော်။ဒီကောင်ကကြောရတာလို့ဘာလို့အဲ့လိုမျိုးလေးလူငယ်ဘဝပေါ့တော်တော်လေးငယ်သေးတာပေါ့အဲ့ဒီတော့အဲ့ဒီတော့ကျတော့လည်းလူငယ်ပေါ့စားလေးပဲရှိသေးတယ်လို့ပဲစိတ်ဆက်တာပေါ့။စိတ်လဲဆက်တဲ့စိတ်တော့ဆက်တယ်အကျွေးမဆုပ်စေးတယ်တော့မပါဘူးစိတ်လဲဆက်တယ်အကျွေးလဲဆက်ပါတယ်ဘာလို့ရောအခုကြည့်ရတော့ပြန်စဉ်းစားကြည့်လိုက်တော့ဒါမှားတဲ့ຢာတွေပေါ့အဲ့လိုမျိုးကမှန်တိုင်းလည်းမဖြစ်ဘူးမှန်ရင်လည်းဘေးရောက်တယ်မှန်တာပြောရင်ရွာပြင်ထုတ်ခါရတယ်လူလောကကြီးရဲ့ထုံစံအခုကြတော့လဲအဲ့လိုပဲအားလုံးနဲ့ flexible ဖြစ်အောင်အလိုက်တင်ပေါ့နေရခဲ့လိုက်တော့အဲ့လိုတောင့်တကြီးရက်ပြီးတော့လေလာတဲ့ဓာတ်မခံတော့သူလည်းလေလာတဲ့ဓာတ်ပေါ့ပဲအလိုက်တင်လေးအဲ့လိုလေးပဲနေရခဲ့မမလေးအခုလိုမျိုးအခုညရည်ဘောပေါ့အဲ့တော့စိတ်တွေစိုးတာပေါ့နော်ဟာငါ့ကိုထုတ်သွားတယ်တော့ငါ့ကိုမရွေးဘူးတော့အဲ့လိုမျိုးတွေပေါ့အခုကတော့ပျက်စီးစားကြည့်တယ်အော်အေးဒီလိုပုံစံမျိုးနဲ့ဘသူကရွေးပါလဲပေါ့ဒီလိုအကျိုးမပြေတဲ့ပုံစံလဲပထမဆုံးကျွန်တော်ခေါင်းဆောင်မင်းသားနဲ့စိုက်တကနှလုံးသားဆီယာဆိုတာကျွန်တော်ရဲ့ဝါစုမိုးရဲ့ကျွန်တော်ညီမလေးဝါစုမိုးရဲ့ကိုမင်းဦးလူရဲ့အဲ့မှာအဒီဘောအောင်တို့အစားသဖြင့်ပေါ့နော်ဇဘူဇေရန်အင်အားကောင်းနဲ့ပါဝင်သေးဆောင်တဲ့ကားပမောက်သူပွဲဥတက်ကိုလှပါတာပွဲဥတက်မှာညရင်နဲ့အဲ့မှာအခက်မသိဖြစ်ပြီးတော့ဇကညရင်နဲ့ပြတ်သွားတာအခက်ခဲရတော့စကြီးစောက်နေထွေတာပမောက်သူခေါင်းဆောင်ဝိသားကအဲ့လိုလေအဲ့တော့ဘယ်လောက်ကြာလဲနောက်တစ်နှစ်ခွဲလောက်ကြာမှဇကကိုပြီးရောက်ပြန်နှစ်နှစ်နီးပါးလောက်ကြာမှအဲ့နောက်ပိုင်းမှာရောက်ခမနဲ့တမတ်ပြန်လို့ပြည်သက်တွေကျွန်တော်ကြဲကြတယ်အဲ့ကိုခန့်နဲ့ဟိုနှစ်မပြီးရောက်ဖားလို့အစားသဖြင့်ပေါ့နော်ကိုနေတူးနိုင်တဲ့အဲ့မိုးထီအောင်လေကားထောင်လို့ပါတာဒါပြည်သက်ကျွန်တော်လက်ခံတဲ့ကားလေးတွေပေါ့နော်အဲ့ကားလေးအဲ့နောက်ကဟာလေအဲ့နောက်ဆုံးကပထမဆုံးကျွန်တော်ဘာမှပထမဆုံးစိုက်ရတယ်လုံသားစီရဆိုတဲ့ကနောက်ဆုံးမှထုတ်ရတယ်အဲ့တော့ဆက်စားချင်းစောင့်နေထွင်ဆိုတော့စဉ်းစားကြည့်တော့ပထမဆုံးရိုက်တယ်ရိုက်တယ်အဲ့ပါလေအစင်ပြပြီးတော့ဇကာရပြတ်သွားရဲ့နှစ်နှစ်ကြာပါအဲ့ကပြီးကိုပြန်လို့ပါလာနောက်ဆုံးတော့စိတ်ပွင့်တယ်ငါဒီဇကာလေးတော့ငါပြီးအောင်လုပ်မယ်ပေါ့ငါပြီးဆုံးအောင်လုပ်မယ်ငါလည်းအဲ့ကလည်းစိတ်အញ្ញမ်းနှစ်ထားခဲ့တဲ့ကပေါ့အញ្ញမ်းတမိုးထားတယ်ဘာလို့ဆိုကျွန်တော်ကနေရာမရှိတဲ့လူတွေကလာတာ哦ကျွန်တော်တို့နေရာမရှိတဲ့ဘဝကနေဖြတ်ချောက်တနက်ကောက်နေလာတဲ့ကောင်ဆိုဘာပြောပြောဟိုအခုချိန်မှာနေရာတစ်ခုဆိုရတဲ့ဟိုကိုဘာပြောပြောအခုလက်ရှိမှာတောက်လျှောက်ရိုက်ရတယ်ကိုကမှန်မှန်လေးရိုက်နေရတော့ဇလန်တွေလည်းရိုက်ရတယ်ရုပ်ရှင်လည်းရိုက်ရတယ်အစားသဖြင့်ပေါ့နော် MDB တွေကြောညာတွေတောက်လျှောက်မပြတ်ဘူးပေါ့နော်ကျွန်တော်ကတော့အခုမနစ်ကောဒီနှစ်ကော2022ကောအခု2023ခုနှစ်ကောပေါ့နော်အလုပ်တွေကတော့မပြတ်ဘူးဘာပြောပြောနေရာရတယ်ဆိုရတဲ့ကိုစပြီးတော့ရိုက်လာရတယ်ပေါ့ဒါဆိုဘာမှမရိုက်ရတဲ့ဘဝနေလာဆိုတော့ပို့ပြီးတံမိုးထားတယ်လူဆိုတာမရှိမှရှိချင်းရဲ့တံမိုးနားလဲတာပြည်စုံမိသားလူကပြည်စုံတဲ့တံမိုးရှိတဲ့တံမိုးနားမလဲမရှိတဲ့လူကမှဒီပြည်စုံနေဆိုတဲ့တဒနာလေးအဲ့တဒနာလေးပါအဲ့တော့မပြည်စုံမှုကြကြနာနာခံစားတာဘာမှမရရတယ်ဖြတ်ချောက်တနက်ကောက်လာတာဘာပြောခုဇက်ဆောင်နေနဲ့ရရတယ်ဆိုတော့ပို့ပြီးတံမိုးထားတယ်ကျွန်တော်ကဟုတ်ကဲ့ပါကျွန်တော်အခုဒီစန်ဒီဒီဗီဒီယိုကြည့်နေကြတယ်ပရိသတ်တွေအားလုံးလည်းကျွန်တော်ရှေ့ကကျွန်တော်ရိုက်အခုကျွန်တော်အခုဒီလားဆိုလို့ရှိရင်ကျွန်တော်ရဲ့အခမ်းအနားဆုံးတစ်ပင်ဆိုတဲ့ဇလန်တွေစားရိုက်တပါတော့မယ်အော်ဘောနော်မိသားစုဒရာမာဇက်ကလေးပေါ့အခုမနှစ်ကတော့ကျွန်တော်အတူမပြည့်တဲ့ဒိုးလေးဆိုတဲ့ဇလန်တွဲလေးရိုက်ထားတယ်ပေါ့နော်ပြီးတော့ကျဲညွန်ရသက်စာရဲ့ဇလန်တွဲနှစ်တွဲပေါ့နော်အခုဒီနှစ်ကတော့အခမ်းအနားဆုံးတစ်ပင်ပေါ့အဲရှေ့ရနှစ်တွဲမှာဆိုလို့ရှိရင်ကျွန်တော်အတူမပြည့်တဲ့ဒိုးလေးဆိုလို့ရှိရင်လည်းဂျီလက်ပရိသတ်လေးတွေအရင်ကြိုက်ကြတယ်ဒီဂျီလက်ဟာတာကားလေးဒီကျဲညွန်ရသက်စာဆိုလို့ရှိရင်အရှင်ကားပေါ့နော်အဲပြီးတော့အခုဒီနှစ်ကတော့ကျွန်တော်ဇက်လေးကိုချိန်ပြီးတော့ဒရာမာလေးအခုဒီလထဲမှာစရိုက်ပါတော့မယ်အဲ့တော့ကျွန်တော်ဒီကြည့်ရှုနေကြတဲ့ပရိသတ်တွေအားလုံးလည်းကျွန်တော်ရှေ့ရကျွန်တော်ရဲ့ဇာကားလေးဖြစ်တဲ့အဲနှမပေးရောက်ဖားတို့အဲကျွန်တော်တို့ရောက်ခမနဲ့တမတ်ပြန်ဘသူနိုင်တို့မိုးထီအောင်လှေကားထောင်မဲ့လူအဲ့ဒီဇာကားလေးတွေကျွန်တော်ဟိုအနေနဲ့ရဲကကျွန်တော်တို့တွေ့လို့ရှိရင်အားပေးကြတယ်လို့မျိုးကျွန်တော်အခု
ခမ်းအနားဆုံးတစ်ပင်ဇာကားကိုလည်းအကောင်းဆုံး drama ရတာမိသားစုမြေတာဖွဲ့တဲ့ဇက်ပေါ့နော်သားသမီးနဲ့မိသားဖွဲ့ဇက်ကိုအကောင်းဆုံးကျွန်တော်စူးစမ်းပြီးရိုက်ခုပါမယ်ကျွန်တော်ဒီအခမ်းအနားဆုံးတစ်ပင်ဇာကားလေးဒီမှာပြတာတဲ့ခါကြရင်လည်းအားပေးကြပါဦးဝေဖန်ပေးကြပါဦးလို့လည်းမေတ္တာရက်ခံပါတယ်ကျေးဇူးတင်ပါတယ်